ဗီဒိန်နိုင်ငံသားများအနေနဲ့မြန်မာနိုင်ငံတွင်ရှိတိုင်းဒေသကြီးနှင့်ပြည်နယ်တချို့ကိုခရီးမသွားကြရန်ဗီဒိန်နိုင်ငံသားဦးကြီးဌာနမှထုတ်ပြန်ထားပါသည်စတေမာလာဆက်ရှိကထုတ်ပြန်တဲ့ဗီဒိန်နိုင်ငံသားရဲ့ဒနာတဟာယာနှင့်ဖွံ့ဖြိုးရေးရုံး FCDOEဗီဒိန်နိုင်ငံသားများအတွက်ခီးသွားလာခြင်းဆိုင်ရာအကြံပြုကြေညာချက်တွင်အဲဒီလိုဖော်ပြထားခြင်းဖြစ်ကြောင်းသိရပါသည် ဒါပြင်ရှမ်းပြည်နယ်မန္တလေးတိုင်းနှင့်ရခိုင်ပြည်နယ်အလဲပိုင်းဒေသများကိုလည်းမဖြစ်မနေသွားရသည်မှလွဲ၍ခရီးမသွားကြရန်အကြံပြုထားပါသည် အလာတူကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်ကော့ကရိတ်မြို့နယ်နှင့်မြရီမြို့နယ်များအတွင်းတွင်လည်းတိုက်ပွဲများပြစ်ခတ်တိုက်ခိုက်မှုများမကြာခဏဖြစ်ပွားလေရှိကြောင်းဒေသခံများထံမှသိရပါသည်။ဒါတူရေတဝဲဘိတ်ကော့တောင်းလမ်းပိုင်းနှင့်တနင်္သာရီတိုင်းဒေသကြီးနေရာတော်တော်များများတွင်လည်းမကြာခဏပြစ်ခတ်တိုက်ခိုက်မှုများဖြစ်ပွားလေရှိကြောင်းလည်းဒေသခံများထံမှသိရပါသည်။